ဗောင်းလန်းစ်ပါပင်တိုင်းလေဒီဖိုကတ်စ်ပဲရူပါဒါကျွန်တော်ရဲ့မေဂျာကတော့ကျွန်တော်ကဂီတာစိတ်ဝင်စားတယ်ဖြစ်ပါတယ်ဂီတာကိုလည်းအရင်ချက်မြတ်နေပါတယ်ငယ်လေးတည်းကဂီတာတီးခြင်းနဲ့စိတ်တင်တဲ့ကြီးပြင်းလာပြီးတော့အခုဂီတာအခုလိုမျိုးဂီတာဒီမှာတယောက်ဘွားရောက်အောင်ကြိုးစားကြုံကန်နေတယ်ကြီးပြင်းလာတာပါအာကျွန်တော်ရဲ့ music ကိုဘာကြောင့်ကြိုက်လဲဆိုတော့ကျွန်တော်ဂီတာတန်နေစူညံနေတဲ့ဂီတာတန်နေစူညံကအော်ဟစ်နေတဲ့တခြင်းတန်နေတဲ့စူညံကအပင်းနေပြိတ္တတွေကြားမှာနေရာရဲ့ဘွားကိုကျွန်တော်ကကြိုက်တာ ချင်းဆိုတာကိုတချင်းကိုဆိုတာများပါတယ်ကိုရန်ရေးတယ်ပြီးတော့ကျွန်တော်ဓမ္မဘူတရားရေးတယ်တချင်းတွေဆိုပြပါတယ်။ဘာကြောင့်ကိုကောင်ကိုရေးလဲဆိုငငယ်တုန်းကတော့ဒါခမောက်လဲကြုံမှုမှာပါ။ငငယ်ကကိုကောင်ကိုချစ်တဲ့ကောင်မလေးချစ်စိတ်ကြီးခံစားရနေတဲ့ချစ်ချင်းတွေစာရေးပြတယ်ပေါ့။ကျွန်တော်ပထမဦးဆုံးအဲလိုက်စာပေါ့ဗျာ။အဲမြကျင်းကလိုက်စာမျိုးကြောက်ပါတယ်။ကြောက်ပါချင်းမှာကြောက်ပါကဘာရေချ
ဒီကတော့အဲ့ချိန်မှာအဲ့ချိန်မှာဟိုကတချင်းသိမ့်မြည်သေးဘူးဗျအဲအဲ့ရပြန်လာတဲ့အချိန်မှာသူတို့အပေးတဲ့အတန်ဒီပြန်ကြားတယ်ပြီးတော့သူတို့မျက်နှာလေးကိုကြည့်ပြီးစိတ်မကောင်းဖြစ်မိတယ်စိတ်မကောင်းဖြစ်မိတယ်ဆိုတော့သူတို့ကဒီလောက်စစ်တမ်းနေခံရရဲ့ဂျားအိမ်မှာမှာကျွန်တော်တို့ဂီတာနဲ့တွားပြီးတော့ဖြုတ်ပြပေးတာပေါ့ဒါကြည့်ရလက်ခုပ်တီးအပေးရကျွန်တော်တို့လည်းစကားနဲ့နားပြောတယ်
ကျွန်တော်ဖေဟာရွှေသန်းစင်ဂီတာမူဦးဝင်းမော်ဖြစ်ပါတယ်အဖေဟာ1996ခုနှစ်ချောင်းမှာဒေါက်ဆန်စုကြည်တဲ့တချင်းနှစ်ပုတ်ရွေရွေထောင်း9နှစ်ချခံရပါတယ်ဒီအဖေထဲမှာရှိနေတော့အမေဟာပဲကျွန်တော်တို့ကြီးပင်လာတယ်ပြည်သူစောင့်ရှောက်ခဲ့ပါတယ်2002မှာကျွန်တော်ဖေပြန်ထွက်လာပြီးတော့သူလည်းဘဝတက်ကနေပြီးတော့ပြန်ပြီးဖာပါတယ်ဖေမပြေဖို့လည်းရှိတာပေါ့နော်အဲကျွန်တော်တို့မိသားစုတော်တော်လေးရ
lain ni pada zaman PR DPP UG bano, yang ni tuh film lain ni matu tapi lo pangkah apa ni? Eh zaman lo tengah fakun ni
to Charlie Barry, Thandwe Town, you know, people doing like what it, Toby Dana, you know, me, you know, everyone, the Talusian, Jawan, the Milusian, Wabo, Petale, the key to Avision of Jordi, a P. Balu Town Jawa is a tea, I mean, Pesaga, you know, Goni Yanere Jawa is a tea, I mean, Pesa Piomoto, you know, the town, so they are you, Piomoto. ตะเนฉิมมาเนี่ยซาซาเลยยืนจีบ่เนาะไอ้เฉิมมาขี้ตั้วเองจนเราไม่ไล่နိုင်อูจนเราไม่เตี่ยวเลยตั้วเลยเอ้ยไอ้ตรงอ่ะจนเราพี่อ่ะจะไข่มาตันรวยมาบ่เนาะตันรวยเจ้าผู้เนี่ยคู่บ่เนาะเปียงเปียงหน่อยช่วยอ่ะเนี่ยแลนเลยแจ้งเนี่ยอย่าไข่แลนอ่ะตะยะขี้แล้วตั้วเลยมูรินสู่ปูสู่มูรินก็ไม่ทราบว่าพี่ไม่อ่ะไม่ตั้วอูหน้าเลยนะแม้ตะคาดีจะไปชื่อเองจ่มแล้วเลยชื่อตั้วเลยเปีย แล้วตัวสู้เลยกาตะคาฟีบอลดูอ่ะลงอ่ะหลุดๆไม่อ่ะลงมันจะไก่เคบิ๊อะไรโหลမျိုးอเมเลคู่สู่เลยวะเนาะคาโหลอ่ะดันผิดนี่แหละทีโลคีตัวเฉยมาจ้องเป็ดยัดนี่มาเลยเซียนมาดิอ่ะเลยขอตุยเลยวะเนาะจําเป็นเซียนมาอีขอตุยเลยไม่เปียวเปียวลงไม่ทั่ววะดิทองซวยยายจนเราไม่ขอตุยเลยจนเราไม่ขอยับปูอะไรโหลမျိုးเว้ยดีป่ะเนาะနိုင်ငံကြီးเนี่ยจ่ายဆိုတော့ไอ้ฉิงตรงอ่ะเลย ยังเลยจောက်จ่ายอ่ะจောက်เลยจောက်จ่ายเลยบดุมาเลยดีต้งๆอยู่နိုင်ငံကြီးฝ่ายอยู่บดุมาไม่ต้งเยจ๋าอูနိုင်ငံကြီးฝ่ายเอาเปล่าไล่ลงมาดีปีหน้าชื่อตังเงินเนี่ยเลยไม่กัดจ๋าไม่ป้องเยจ๋าอูเปลี่ยนตรุมีบ้าอ้ายวันเนี่ยเลยอ่ะตาบาผิดเนี่ยผิดเลยวะเนาะไอ้เปล่าได้เลยคันแก่อ่ะกูอ่ะดีเนี่ยก็เนาะพี่เทมมาชื่อเลยเฉยมา ကျွန်တော်ညီကိုနှစ်ယောက်တီးခဲ့တာလေးရအိမ်မှာရှိတယ်ကျွန်တော်ထွန်းဆိုရင်အိမ်မှာရှိရဲ့အိုးခွက်ပြီးတော့အမေကလည်းဖူတယ်သူကယူတီးရမှာပိန်ချိုက်ပြီးတော့အဲယူပြီးတော့ကျွန်တော်ထွန်းပုံစံလေးဖင်ပြီးတော့တီးတယ်ငယ်ငယ်ကတော့အဲ့တော့ကတားလေးတိတ်တိတ်တော့တပည့်ဖီးကင်ပြီးတော့ကောက်တီးတယ်အဲ့လိုမျိုးပေါ့နော်အဲတပည့်ဖီးမှာတော့ကျွန်တော်အပြင်2000နှစ်မှာပြန်လာချိန်မှာမှာကျွန်တော်အဲကျွန်တော်အ
တ်ဖို့ရပါဘောနော်ဒီကျွန်တော်တို့ဂီတဘက်မှာလည်းဒီအခြေခံကတော့ဂီတာတီးတာဘောနော်ဒီအောင်တော့ဘာပဲလို့လို့မဖြစ်မနေတတ်ထားမယ်ရတခုပဲဗျဒီအဖေအဲထဲမှာရောက်နေတော့နော်တင်းမိမဲ့သူလည်းမရှိတဲ့အချိန်မှာကျွန်တော်အဖေမှာရှိတဲ့ဂီတာဖောက်လေးတွေကိုကျွန်တော်ဖတ်ပြီးတော့ဂီတာတီးတယ်ဗောကျွန်တော်စပြီးတီးတော့မော်နော်ဘက်ကနေကျွန်တော်ညာနေနေမတည်ယူရဗောဗျာကျွန်တော်လည်းပထမမတည်တော့မကြိုက်ဘူးနားထောင်ကြည့်တယ်နောက်ပိုင်းတော့နားထောင်နေရနေပြီးတော့အဲနားကျင်လာရပါတော့ကျွန်တော်လည်းအဲ့ line နားထောင်ရင်းနဲ့တီးပစ်တယ်ဒီကျွန်တော် Vaiolenz နာမည်စပေးပြတာလည်းကျွန်တော်တို့လည်းကြိုက်လို့လည်းပါတယ်ကျွန်တော်တို့ဂီတာတော့ဗောနော်မတည် line နဲ့လည်း live ဖတ်မယ်ထင်လို့ကျွန်တော်ပေးလိုက်တာပါ Vaiolenz ဆိုတော့ပုံစံနှစ်မျိုးတော့ရှိရပြကျွန်တော်တီးတော့တော့ဒီအကြမ်းဖတ်တာရယ်နောက်ပြီးတော့ပြင်းပြင်းထန်ထန်ပေါက်ကွဲတာရယ်ဗောနော်ဒီကျွန်တော် music နဲ့ line မထင်လို့ကျွန်တော်ကဒီနာမည်ကိုပေးခဲ့တာပါဒါပေမဲ့ကျွန်တော်တို့ fake ထဲမှာအလိုမရှိပါဘူးကျွန်တော်နှလုံးသားရညဉ့်ညံ့တယ်ညဉ့်ညံ့ရေးကိုကျွန်တော်လိုလာတယ်ကျွန်တော်ညီကိုမြောက်တစ်ခါလေအားအချိန်နေမှာဆိုလို့ရှိရင်ပွဲမရှိဘဲနဲ့အခုလိုမျိုးအချိန်နေမှာဆိုရင်ကျွန်တော်ညီကိုမြောက်လာပြီးတော့ဖျားလာပြစ်ပါတယ်အတစ်ခါလေကြောက်လည်းတကယ်ရင်းနေနဲ့ရှောက်ပြီးပြောပါရပေါ့ဒါမဲ့ဒီနေ့တော့ကျွန်တော်ညီကိုမြောက်ဖျားလာတက်ပြီးတော့ဖျားရှိခုဖြစ်တယ်နောက်တစ်ခုပြောချင်တာဒီလူငယ်တွေပေါ့နော်လူငယ်တွေမှာသူတို့ခံစားချက်နဲ့သူတို့ကသူတို့ရှိတယ်သူတို့မှန်တယ်ထင်အောင်သူတို့လှုပ်ကြတယ်ဒါမဲ့ကောင်းတဲ့ဟာဆိုရင်ဒီမိဘတွေကလည်းလိုက်ရောပေးတင်တယ်အနောက်ကနေ sport လိုက်လုပ်ပေးတင်တယ်ပေါ့နော်ဒါကြီးကိုသွားပြီးတော့ဖိနှိပ်တာကိုချုပ်ချယ်တာဆိုဒီကလေးလေးဆိုးသွမ်းသွားမယ်ရိုင်းပြသွားမယ်ဒါကိုနားလည်တင်တယ်လူငယ်တယောက်ရဲ့ freedom ဆိုတာဒါရှိတင်တယ်လူငယ်ဆိုတာလည်းနောက်တစ်ချိန်မှာဒီ generation ကလူကြီးဖြစ်လာမယ်အရာပဲ
ဒီနိုင်ငံရဲ့အုပ်ချုပ်သူတွေဖြစ်ကောင်းဖြစ်မယ်ဒီနိုင်ငံအတွက်လေကောင်းနေကောင်းနိုင်လုပ်ပေးနိုင်တဲ့သူတယောက်လေဖြစ်ကောင်းဖြစ်နိုင်တယ်အဲ့တော့ဒီလူငယ်တွေဟာသူတို့ဟာသူတို့ freedom ဖြစ်နေရမယ်ပေါ်ပါနေရမယ်သူတို့လုံချင်တာတွေကိုသူတို့တန်းနိုင်တယ်လို့ဖြစ်နိုင်တယ်လို့သူတို့ဒီရောနော်သူတို့ရဲ့ခံစားချက်တွေသူတို့ရဲ့လုံနိုင်စွမ်းအနေနဲ့သူတို့လုံနိုင်ရမယ်အားကြောင့်လူငယ်
Payo Pansi Laya Jin Jan Jano Nigo Ma, Jang Tailan Jimishi Bao, Jano the Nanga Yile Digamo Bao, Jano the Musin, Jano Tajane Kitane, Jano Nanga Yu, Blue Tisome, so I say that Bet Jano Mashiba, Nanga Yima Mobile, Jano the Chat Chado, Prahitari, Lumuye, about Pala Tana Tosun, Jano Musin, Salabio, Pisa Toma Pibai, Digaro Jano, a Pay, Jano. I can't hear you. I can't hear you. I can't hear you.